သူတို့ရေးတဲ့စာအုပ်တွေနဲ့ဗေဒင်တွေလည်းယုံကြကမရှိလူတယောက်မှဖြစ်လာမဲ့ဒုက္ခတွေကိုလည်းကြုံလာမှသိမပြောတာမားတဲ့တည်ရင်မင်းလူတွေကိုအမှန်တွေပဲပြောလောကမှာချစ်အောင်ဆောင်ပြီးဝိုင်းမိနေတဲ့အချမ်းတွေလည်းပေါ့ကိုယုံကြည်ချက်နဲ့ကိုဆက်လျှောက်ကိုလမ်းတွေကိုဖောက်လောကတဲ့ရောက်အပြင်းမှန်းတဲ့နေကအမြင်ဆန်းနေလို့ကြောက်ကိုချတော့ပေါ်ကိုမမကြီးရက်တည်နိုင်ရင်အမားဆိုတာမရှိမင်းတို့ပြောတဲ့ဂုံတွေနဲ့ပညာဆိုတာခုကြားလုံးငါသိဒါတွေကြောင့်ရတဲ့သာယာမှုဆိုတာမင်းသွားလို့ရှာကြည့်ကဘာကြီးတစ်ပတ်ခတ်ပြီးမှသူတို့တွေပြောတဲ့စကားပေါ်တာသိနိုင်နေတဲ့ဆုံးတွေကတော့မင်းပေါ်မှာပဲမူတည်နေတာနောက်ဆုံးတော့ဒီလူနဲ့ဒီလူအကုန်လုံးကတူညီနေမှာမင်းကဖြူစင်ကြီးဆိုလူတွေအကုန်လုံးဖြူစင်မှာပေါ့မင်းကလူကောင်းဆိုရင်ငါလည်းမင်းနဲ့တူချင်တာပေါ့လူတွေရဲ့မားတွေကိုမင်းအတန်နဲ့ပဲပို့ချခဲ့သလိုငါလည်းငါကြိုက်တာလုံးမယ်အလုံးကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုရှင်းလို့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure နဲ့မျောတင်ထားတာဝေးပြီလားငါဆိုင်တောင်မင်းတို့ကငါပေးမိကဂျေမီကကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုရှင်းလို့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure နဲ့မျောတင်ထားတာဝေးပြီလားငါဆိုင်တောင်မင်းတို့ကငါပေးမိကဂျေမီကကိုဘွားနဲ့ကိုမင်းတို့နေကုန်ရုံးကန်နေကြတဲ့စာဝတ်နေရဲ့အလဟူသမျှကုန်ကြီးသွားစော်ပြီးတော့ဒါအမားလို့နေသေးစောစီးတဲ့ပြိုင်ကားတွေနဲ့အသင်တွေကြီးပြီးဒါတွေပဲမဲ့ကြီးလိုက်ရင်ချမ်းသာပြီးတော့ဝင်ဝင်ကောင်းစာတွေပဲချက်တညောင်းတော့ပြင်းနေသွားကအိမ်နဲ့မင်းပြဿနာတွေပဲတက်သိညစ်ပြီးပြင်းလာတော့အိမ်မှာတယောက်တည်းကြပြားတွေပဲဖတ်ဒါကြောင့်ပဲရင်းနေခုံပြီးအပြင်ထွက်တော့ရီးသားတွေထားဒီရွယ်နဲ့အိမ်အောင်ချပြီးခုချိန်မင်းတို့ကြီးပွားနေလားမိဘကအဟုတ်တယ်ကျွန်တော်သားလေးကတော့ပါတယ်ညာရောက်ပြင်းပြီးကစားဖို့အသင်းဆောင်နေပေါ်လာတွေကစကလုံးနဲ့ပြီးပြီးအဟုတ်တယ်လေတန်းမှာပဲပြောကြတယ်မြတကယ်ပြင်မှာဖြစ်လာမဲ့လက်တွေဘွားကိုမြောက်ကနေလားကျိုးသားပါမင်းဘွားကစပီးဒီချိန်နိုးကြတဲ့မို့ဆက်ချောင်းမဲ့ခီးလမ်းမှာသင်္ကန်းသားတွေပို့ချခဲ့လို့ဆုံးချမှာပြင်လို့မရမဲ့နောင်သားတွေနဲ့ချုပ်ကအဲ့ဒါလို့ဘာပြောပြောငါဘွားနဲ့ငါမင်းဘွားနဲ့မင်းခုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုရှင်းလို့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure နဲ့မျောတင်ထားတာဝေးပြီလားငါဆိုင်တောင်မင်းတို့ကငါပေးမိကဂျေမီကကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုရှင်းလို့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure နဲ့မျောတင်ထားတာဝေးပြီလားငါဆိုင်တောင်မင်းတို့ကငါပေးမိကဂျေမီကကိုဘွားနဲ့ကိုအချိန်ကငါသက်ရှင်တာသူ့ရဲ့မျက်စိသမိတ်နဲ့ပဲဖုန်းကိုတညာလုံးကင်ထားမယ်သူ့ပတ်သက်တွေပိတ်နေခဲ့လဲလက်လျှောက်ခဲ့သူ့ရင်းနဲ့ပဲလက်ပြောက်ကသူ့စိတ်နဲ့ပဲကိုကိုပြန်မင်းကြည့်တယ်ဘာဖြစ်လို့အတန်တွေတိတ်နေခဲ့သလဲအဖြေကထွက်မလာပါဘူးကြောပြန်ရှက်စရာပါခုဒီเจ้าကိုမင်းသာသိရင်ငါ့ကိုပြောမယ်မှတ်ကလားကွာယူမနေ့တုန်းကပြုံးပြပြီးညနေကျရင်မမြင်ကြအောင်စောင်းငါပဲပြစ်စီလားလို့ငါစိတ်ထဲမှာထင်လျောင်ရောင်သူ့ကြောင့်မင်းအိမ်နဲ့ဖိုက်တာသူမသိခဲ့ရင်မင်းမလို့လုံးမလဲဒီသေးကန်ဒီချိန်ဘေးမှာသူမရှိခဲ့ရင်မင်းမလို့လုံးမလဲတနေ့လုံးချက်တဲ့စာတွေကအခုတော့ခေါင်းထဲမှာမရှိအတစ်တွေဝါလို့အဟောင်းကိုမေးတယ်အကြောင်းမဲငါသိတစ်ချိန်ကတွေ့ကြုံမရှိလို့ငါလည်းမင်းလို့ဒါလည်းမတွေ့ဘူးစာမွေးပဲကြခင်းရှိလို့သူမင်းနေရာမှာလာမပြေပေးဘူးဒီကနေ့ကြောင့်အုံနောက်မဲ့ပြီးငါဘွားကြီးဆိုးရွားခဲ့လို့လူဆိုတာသိရင်တယောက်တည်းအလုံးကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုရှင်းလို့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure နဲ့မျောတင်ထားတာဝေးပြီလားငါဆိုင်တောင်မင်းတို့ကငါပေးမိကဂျေမီကကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုရှင်းလို့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure နဲ့မျောတင်ထားတာဝေးပြီလားငါဆိုင်တောင်မင်းတို့ကငါပေးမိကဂျေမီကကိုဘွားနဲ့ကို